ဆက်ကလေးကရောမင်္ဂလာပွဲတစ်ခုကျင်းပနေတာကိုပြသပြီးစတင်ထားပါလေ။ချောင်းဆိုးပြီးတော့ចမ်းအိမ်မှကောင်းပြိုင်မဲ့လေသူတို့သားချက်ကမင်္ဂလာပွဲကိုလာတဲ့အဲ့တဲ့ဝေအားပေါ်ပေါ်ယူနေချိုးဆူနေခဲ့ပါလေ။အလားတူပဲသူ့ရဲ့အဖေမစ္စတာຈုံကလည်းသူ့သားလိုပဲချောင်းဆိုးနေခဲ့ပါလေ။ချက်နဲ့သူ့ရဲ့အဖေဟာအဲ့တဲ့ဝေကိုချိုးဆိုးနေတော့မှပဲသူတို့သမီးဖြစ်သူရှောင်းမီကအခန်းထဲမှာတည့်ယောက်တဲရှိနေခဲ့ပြီးမင်္ဂလာပွဲမဟုတ်ချင်တာကြောင့်ငိုနေခဲ့ပါလေ။မကြာခင်မှာပဲမာစတာမာရှောင်းလို့နာမည်ပြောင်ခေါ်လေးရှိတဲ့ယွမ်လီက တူတပယ်ရှောလော်ရှမ် ਨੇ အတူဘွဲကိုယောက်လာခဲ့ပါရီယွမ်မလီကိုလောင်ပြောင်းတဲ့အကြည့်နဲ့ကြည်နေကြတဲ့အဲ့တဲ့ဝင်နဲ့မတူပဲရှမ်နဲ့သူ့ရဲ့အဖေကတော့နတ်ဆိုးဖမ်းတဲ့သူလို့ကုံထင်းကြော်ကြားတာကြောင့်ယွမ်မလီယောက်လာတာကိုကြိုးဆုပ်နေတဲ့ပုံလေးရပါရီရှမ်နဲ့သူ့အဖေရဲ့ဖော်ရွေပျွန်သာကြိုးဆုပ်မှုကိုယွမ်မလီနဲ့သူ့ရဲ့တပဲ့ကတော့လစ်လုရှုခဲ့ပြီးသူတို့သမီးရှိတဲ့နေရာကိုပဲအပြေးတွားရောက်ခဲ့ပါရီအခန်းအသေးကိုရောက်လာနေပဲယွမ်မလီကအပဝင်းကြီးမှတကခုမူအမန်တာကိုချက်ချင်းတရိပ်ဓာမိခဲ့ပါရီ တို့တစ်ပြည့်ရှောင်းမီဟောင်ငိုနီတာကိုရက်လိုက်ပြီးတော့အဲ့ဒီဝေကလည်းတူတူရှာပြုတ်မှုလာခဲ့ပါတယ် အခုသူတို့ကယွမ်လီနဲ့တွေ့ရတဲ့ဘက်ကိုတိုက်ခိုက်ဖို့အတွက်ပြင်ဆင်နေပုံပေါ်ပါရီခဏအကြာမှာတော့အဲ့ဒီနေရာကလေထုဟာမောင်မိုက်လာခဲ့ပြီးကြမ်းတမ်းလာပြီးတော့ရှောင်းမီကလည်းသူတို့ရဲ့အရှိကနေရုတ်တရက်ပျောက်သွားခဲ့ရပါရီယွမ်လီကပြေးထွက်လိုက်ပြီးတော့ခေါမိုးအပေါ်မှာရဲနေခဲ့တဲ့ရှောင်းမီကိုတွေ့လိုက်ရပါရီယွမ်လီဟာသူ့မယ့်အနောက်ကမြေလုံးကြီးရဲနေခဲ့တဲ့မကောင်းဆိုးဝါးပုံစံကိုတရိပ်ထားမိခဲ့ပြီးရှောင်းမီကအာမံလူတားမဟုတ်ပဲနဲ့နတ်ဆိုးမတစ်ကောင်းဆိုးအကိုချက်ချင်းတိလိုက်ရပါရီရှောင်းမီဟာရှမ်းနဲ့တွေ့ရတဲ့အဖေတို့ကိုတိုက်ယုံတင်မဟုတ်ပဲအဲ့တဲ့ဝီကိုထိန်းချုပ်ပြီးတော့ယွမ်လီကို တိုက်ခိုက်ဖို့အတွက်အမိတ်ပေးပါရင်ယုံမလီကတို့အားလုံးကိုတယောက်တည်းယင်းဆိုင်ရပြင်မဲ့လေရှောင်းမီနဲ့ဒီမထိန်းချုပ်ထားတဲ့လူအလုံးကိုအလွယ်တကူပဲနေနေနိုင်ခဲ့ပါလိမ့် အဲ့ဒီနောက်တိုက်ပွဲမှာမိလဲနေခဲ့တဲ့ချော်လောရှမ်နိုးထလာခဲ့ပြီးပြိုင်ဖက်တွေကိုအနိုင်ယူလိုက်တဲ့အတွက်ယွမ်လီကိုရှီတူပါလိမ့်။ချော်လောရှမ်ကယွမ်လီရဲ့ခြေကပတ်ထားတဲ့မော်မန်ချက်ကိုဆွဲယူဖို့အတွက်ကြိုးစားပေမဲ့လည်းဂျိုးထုံကတင်းလွန်းတဲ့အတွက်ယူမရခဲ့ပါဘူး။အဲ့ဒီနောက်မြင်ကွင်းကလည်းပြောင်းသွားခဲ့ပြီးဒီအဖြစ်အပျက်အားလုံးဟာယွမ်လီရဲ့အင်မက်ပဲဆိုတာကိုတွေ့ရပါလိမ့်။မန်ရှောင်းကိုင်းကယွမ်လီရဲ့သင်ငယ်ရှင်ချော်လောရှမ်ကိုတွေ့ရမော်မန်ကိုရှာဖွေရင်းကနေယွမ်လီကိုနိုးလိုက်ပါလိမ့်။ ယွမ်လီကတူမော်မန်ကိုဖွက်ထားတယ်လို့ရှော်ကတော့ထင်နေခဲ့ပေမဲ့ယွမ်လီကတော့ငင်းဆိုခဲ့ပါလေရှော်လောရှမ်ကလည်းယွမ်လီရဲ့ဆက်ကားကို queue map site ပဲနဲ့သူ့ရဲ့ပစ္စည်းတွေကိုပဲချက်ချင်းရှားပင်းနေခဲ့ပါလေအဲ့ဒီအချိန်မှာပဲယွမ်လီကတူမာစတာမာရှောင်းဖြစ်တယ်လို့အိမ်မက်တဲ့အကြောင်းပြောပြလိုက်ပါလေယွမ်လီကနေ့စင်းနေ့တိုင်းဒီတူညီတဲ့အိမ်မက်ကိုမက်ပြီးတော့အဲ့ဒီအတိုင်းအကောင့်အထယ်ပေါ်နေတယ်လို့ရှော်မာရှမ်ကတွေးခဲ့ပါလေ ယုံလီဟာမာရှောင်းမာစတာဖြစ်ဖို့လုံလောက်တဲ့အရေးအရှင်းမရှိပေမဲ့လေယုံလီဖွဲ့ထားတဲ့မော်မန်ကိုရရှိပြီးတော့မာရှောင်းမာစတာဖြစ်ဖို့အတွက်စံပြပွဲဂျင်းပါမြက်နေရာစီအ мян ပြေးသွားခဲ့ပါသည် တို့ရောက်တဲ့အချိန်မှာတော့မာရှောင်းရနောက်ထပ်တစ်ခင်ဘတ်တူဖြစ်မှလဲစွာကိုဆုံးဖြတ်မဲ့ပြင်းထန်တဲ့ပွဲတစ်ခုကိုကြည့်ဖို့အတွက်ရောက်နေခဲ့တဲ့မာရှောင်းကိုင်းကတပဲ့ဝဲကိုတွေ့ရပါတယ်။မကြခင်မှာတော့မာရှောင်းကိုင်းကခေါင်းဆောင် Master Home ဆိုတဲ့အဖိုးတစ်ယောက်ကမာရှောင်းကရဲ့မြင့်မြတ်တဲ့အရာဝေဖြစ်တဲ့စိုက်ပြိုးစည်းတောင့်တွေအပြည့်ထည့်ထားတဲ့မိဖို့တစ်ခုကိုကင်ပြီးတော့ရောက်လာပါတယ်။စိုက်ပြိုးစည်းအသုံးပြုပုံကိုရှင်းပြပြီးရနောက် Home ကအတော်ဆုံးတပဲ့သုံးယောက်ဖြစ်တဲ့ ယုံဆောင်ယုံချမ်းနဲ့ရှော်လာရှမ်းတို့ကိုတိုက်ပွဲဆွန်ရပြတာဖို့အတွက်အမိန်ပေးပါရီအဲ့ဒီအပြင်စိုက်ဖြိုးစေးကိုလှုပ်ယုန်နေတဲ့လူကနောက်လာမဲ့မာစတာမာရှောင်းဖြစ်ပြီးတော့မာရှောင်းကိုဥဆောင်ရမယ်လို့လည်းပြောပါရီဒီအချင်းအခန်းထဲမှာရှိနေခဲ့တဲ့ယုံလီကတိုက်ပွဲခန်းစီကိုတွားဖို့တေးလီပိုပ်နီပညာကိုတုံးပြီးပြင်ဆင်နေပါရီအချိန်ပေါင်းများစွာစူးစမ်းပြီးရနောက်အမြဲတမ်းရှုံးနေခဲ့ရပြီး သူရဲ့အခန်းထဲပဲပြန်ရောက်လာခဲ့ရပါတယ်။နောက်ဆုံးမှာတော့ယွမ်လီတယ်လီပိုပ်စ်နဲ့အောင်မြင်ခဲ့ပြီးဆံမပွဲခန်းကိုယောက်ကမထိန်ရှုံနိုင်ဘဲစိုက်ဖြူရေးစေးကိုမတော်ဆမြိုချလိုက်မိပါရတယ်။အဲ့ဒီနောက်သူရောက်လာတဲ့နီလန်းကကြမ်းတမ်းသွားတာကြောင့်တတိလစ်သွားပြီးဆေးခန်းကိုခေါ်သွားလိုက်ပါရတယ်။ယွမ်လီနိုးလာတဲ့အချိန်မှာတော့ဟွန်နဲ့သူရဲ့အတော်ဆုံးတုံးယောက်တို့ကပင့်ကိုနဲ့ဆိုကြောင့်အစိတ်င့်ပြီးဒေဆုံလူနီပါဖြစ်ခဲ့တဲ့ရောင်မင်းဆိုတဲ့တခြားလူတို့ရဲ့အခြေအနေကိုစစ်ဆေးနေတာသိရှိခဲ့ပါရတယ်။ ယုံလီဟာ3အနား ያ ောက်သွားတဲ့အချိန်မှာတော့ယုံမင်းကရုတ်တရက်နိုးလာခဲ့ပြီးចမ်ပြံပေါ်ပਿੰကူအစိတ်တွေအန်ချလိုက်ကာရှွန်လာရှမ်းကိုတိတော့စီခဲ့ပါတယ်အသက်အန်ဒီရကလည်းလွတ်မြောက်ပြီးကနောက်ယုံမင်းဟာသူ့ចမ်ចောင်မျိုးကနေထွက်ခွာခင်းဒီမှာပဲပਿੰကူနဲ့ဆိုအစိတ်ခတ်တာခံခဲ့ရတဲ့ဆလန်အားပြောပြပေးပါတယ်ဒါကိုကြားတဲ့အခါမှာတော့ဟ ோம் ကယုံလီနဲ့သူ့ရဲ့တဲ့ဘက်3ယောက်ကိုခေါ်လိုက်ပြီးတော့ចမ်ចောင်မျိုးမှာပਿੰကူအစိတ်ဖြစ်ပွားမှုအကြောင်းဆွေးနွေးခဲ့ကြပါတယ်အဲဒီနောက်ဟ ோம் ကသူတို့၄ယောက်ကိုစုံစမ်းဖို့အတွက်လွတ်လိုက်ပါတယ်တို့ရဲ့အမိတ်ကိုချက်ချင်းနှာခနဲ့တခြားတဲ့ဘက်3ယောက်နဲ့မတွေ့ပဲ ယွမ်လီကအန်ဒီရ်များတဲ့မရှင်ကနေထွက်ဖို့အတွက်ပြောပါရည်တပဲ့ဝီစီကငင်းဆိုတန်ကိုမကြရှိနေဝမ်ကတံပောင်မျိုးကိုတွားမဲ့မရှင်ကိုမာစတာအစ်စ်ကဥဆောင်ရမယ်လို့ပြောပါရည်ဒါကိုကြားတဲ့အခါမှာတော့ယွမ်လီကနည်းနည်းစိတ်သက်သာရာရသွားခဲ့ပေမဲ့ဟွန်ကမာစတာအစ်စ်ထာစိုက်ပြိုးစေးကိုယူနိုင်တဲ့လူဖြစ်လို့ တခြားသူမဟုတ်ပဲနဲ့ယွမ်မလီပဲလို့ပြောလိုက်တဲ့အခါမှာသူ့ရဲ့မျက်နှာကရုတ်တရက်ပြောင်းသွားခဲ့ရပါလိ။ရှောလာရှမ်နဲ့တခြားသူေကဟုံမျက်ဆုံးပြတ်ချက်ကိုချက်ချင်းကန့်ကွက်ကြပေမဲ့နောက်ဆုံးတော့သူတို့ဆရာရဲ့ဆန္ဒကိုနာခံယွမ်ကလွှဲပြီးရွေးဆရာမရှိတော့ပါဘူး။သူ့ရဲ့နောက်ဆုံးနိပညာကိုတပဲ့ဝေအားပေးပြီးတော့ဟုံကထွက်သွားခဲ့ပါလိ။ယွမ်မလီဟာသူ့ရဲ့ဆရာနောက်ကိုချက်ချင်းလိုက်သွားပြီးတော့မာဆာမာရှောင်းအဖြစ်တခြားလူကိုရွေးရှယ်ပေးဖို့အတွက်တောင်းဆိုပါတယ် ယွမ်လီကသူ့အရေးအရှင်းနဲ့ရှောလာရှောင်းနဲ့တပဲ့ဝေကိုမရှင်းနိုင်တာအထိတည်တာကြောင့်သူတို့ရဲ့အငင့အခုဖြစ်ရမှာကိုရှောင်ဖို့အတွက်ရွေးချယ်ခဲ့ပါတယ်။အဲ့ဒီအပြင်ယွမ်လီမကသူ့မထိန်ရှုံနိုင်တဲ့အမောင်စွမ်းအင်တွေရှိပါလေ။ဒါပေမဲ့လည်းဟ ோம் ကယွမ်လီစီမအမန်တကယ်စွမ်းရည်ကောင်းတွေရှိတယ်လို့အခိုင်အမာပြောလိုက်ပြီးတော့ဒီနေ့မှာယွမ်လီဟာသူ့ရဲ့ကိုတွင်းကအမောင်စွမ်းအင်ကိုထိန်ရှုံနိုင်မိမယ်လို့ယူကြည်ပါတယ်။ပြီးတော့ယွမ်လီကလည်းအစိမ့်မြေကိုခံပင်ယာကိုအမန်တကယ်ကျွမ်းကျင်ပေမဲ့သူ့ရဲ့ပါဝါကိုမထိန်ရှုံနိုင်တော့မှအကြောက်တဲ့အတွက်လိုအပ်ချက်အဖြစ်ထားခဲ့တာဖြစ်ပါတယ်။ ဒီတော့ဟ ோம் ကကြီးကျယ်တဲ့မာရှောင်းမာစတာဖြစ်လာစေဖို့ဒီစနစ်တွေလ ీల နိုင်မဲ့အစိမ့်မြက်ဒီစနစ်တွေစုစည်းထားတဲ့ဇုန်တော့ကိုယွမ်လီအားပေးပါလိမ့်။နောက်တစ်နေ့မှစတော့ယွမ်လီကရှောလာရှန်ယွမ်စောင်းနဲ့ယွမ်ဖြန်တို့နဲ့အတူ ချင်းချောင်မြို့ကိုခ யி ထွက်ခဲ့ပါလေ။အဲ့ဒီမှာဝေးလံခေါင်တိပြီးတော့အလင်းရောက်မှကောင်းတဲ့ဧရိယာတစ်ခုကိုဖျက်ချော်လာရင်းကနေပဲအနီအနားမှတခြားလူတွေရှိနေတာကိုယုံလီတတိပြုမိခဲ့ပါလေ။အဲ့ဒီနောက်စသုတဲ့ယုံလီကပတ်ဝန်းကျင်ကိုစစ်ဆေးကြည့်ဖို့အတွက်စူးစမ်းပါလေ။အဲ့ဒီနောက်အဖြူရောင်ဝတ်ဆောင်ဝတ်ထားတဲ့အမျိုးသမီးတစ်ယောက်ဟာဓာတ်နဲ့သူ့ကိုချိန်ထားတာကြောင့်လန့်သွားခဲ့ပါလေ။အမျိုးသမီးဟာယုံလီရဲ့အနောက်မှာပုန်းနေတဲ့အမျိုးသားတစ်ယောက်ကိုတိုက်ခိုက်ဖို့အတွက်ရည်ရွယ်တာဖြစ်ပါလေ။ပြိုင်ဖက်ကိုချိန်မုံးပြီးတဲ့နောက်အမျိုးသမီးဟာသူမကရှင်လောင်ဖြစ်ပြီးတော့ယုံမကိုင်းကတပည့်ဖြစ်တဲ့အကြောင်းမိတ်ဆက်ခဲ့ပါလေ။ ရှင်လောင်းစီမှာယွမ်လီနဲ့တခြားတွေ့လို့ပဲကြံကြောင်မျိုးကစိတ်တင့်စီနဲ့ပင့်ကူအစိုက်ကိုဆုံဆန်းဖို့ရွေချက်ရှင်းတူနီတာကိုတိလိရပါလေ။စကားပြောရင်းနဲ့ပဲအနီအနက်ကဖခေါင်းကနေစူညာန်တန်တို့ကိုကြားလိုက်ကြပါလေ။ဖခေါင်းကိုရောက်တဲ့အခါမှာတော့ဖေချုံနဲ့မူယွန်းတို့နဲ့ထိတ်တန့်ရင်ဆိုင်ရတဲ့ဝှချုပ်ကြီးလူတို့အကြားပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်နေတာကိုတွေ့ရှိခဲ့ရပါလေ။ရောလာရှမ်နဲ့တခြားတွေ့ကအပြေးလွှားတွားလိုက်ပြီးတော့ဝှချုပ်ကြီးလီူကိုကုကတိုက်ခိုက်ပေးခဲ့ပါ යි ။မာရှောင်းရဲ့တပေဝေကအရေးအသွတ်များနေတာကိုသိသွားခဲ့ပြီးတော့ဖေချုံနဲ့မူယွန်းတို့ဟာနေရာကနေထွက်ပြေးသွားကြ တို့ရက်တိုက်ခိုက်မှုကနေပြီးတော့တို့အခုတိုက်ခိုက်ခဲ့ရတဲ့ရန်သူေဟာဒုံးရည်ရဲ့တပဲ့တွေပဲဆိုတော့ကိုယုံစောင်းကလေးတိလဲရပါလေ။ဘုတ်ချုပ်လီကိုဒီအကြောင်းအမှာမြင်ပေမဲ့လေသူကတော့ဒုံးရည်နဲ့သူရက်နောက်လိုက်တဲ့အကြောင်းဘာမှမတိပါဘူး။ဒီအချိန်စကန်းကိုပြောင်းတော့ခဲ့တဲ့ဖီရှင်ရဲ့မူယုံတော့ကတို့ရက်ဆရာဒုံးရည်စီကိုတွားပြီးတော့မာရှောင်းကိုင်းကတပဲ့တွေအကြောင်းအကြံစီပြက်သွားတဲ့အကြောင်းပြော်ပါလေ။မာရှောင်းကိုင်းကတပဲ့တယောက်စီမှာမြင့်မြတ်တဲ့စေလုံးရှိနေတာကိုတိတဲ့အတွက်ဒုံးရည်ကလည်းစေလုံးကိုရအောင်ယူဖို့ဆုံးဖြတ်ပါလေ။ နောက်တစ်နေ့မှာဆိုတော့ယွမ်လီနဲ့မာရှောင်းကိုင်းကတပေဝေဟာຈမ်ຊောင်းမျိုးကိုယောက်လာခဲ့ပြီးတော့ပင့်ကူအဆိတ်ရှိတဲ့လူဝေကိုတီးတန့်ခွဲထားတဲ့နေရာကိုအမြန်ပြေးသွားကြပါလိ။ကူဆက်ခန့်ရတဲ့လူရရဲ့အချင်းကိုဆစ်ဆီးနေတဲ့ယွမ်လီကယောကကူဆက်ခန့်ထားရတဲ့လူနာရွေရဲ့ခန္ဓာကိုယ်ကိုပုံမှန်မဟုတ်တော့ကိုသတိထားမိပြီးတော့ရောလာရှမ်နဲ့တခြားသူတွေကိုချက်ချင်းခေါ်ပါလိ။အဒီနာဘိုထုပ်လီကိုယောက်လာခဲ့ပြီးတော့လူဝေကိုပင့်ကူအဆိတ်တင့်စီတဲ့ဇန်းချောင်းတို့ချို့ကိုရှာတွေ့ခဲ့တဲ့အကြောင်းပြောပါလိ။ အဲ့ဒါနဲ့ပဲယွမ်လီနဲ့ရှင်းလောင်ကဒီမှာပဲကြံနေခဲ့ပြီးတော့ယောဂါကူးဆက်ခံရတဲ့လူတွေကိုကုတပေးနေတော့မှ ချောလာရှောင်းရဲ့တခြားလူတွေကတော့ဘိုရှောက်လီူတို့အဖွဲ့နဲ့အတူတွားရောက်စစ်ဆေးဖို့ဆုံးဖြတ်ပါလိမ့်။ချောလာရှောင်းရဲ့တခြားလူတွေကနောက်ဆုံးမှတော့ပင့်ကူအစိမ့်နဲ့ငင်ညာနေခဲ့တဲ့ရေသွင်းစီကိုရောက်သွားကြပါလိမ့်။ဒါပေမဲ့မာရှောင်းကိုင်းရဲ့တပည့်ဝေအိမ်အထဲဝင်လာတဲ့အချိန်မှာတကားကလည်းရုတ်တရက်ပိတ်သွားခဲ့ပြီးတော့ဘိုရှောက်လီူနဲ့သူ့ရဲ့စစ်သားတွေဟာအပြင်ဖက်မှကြံခဲပါလိမ့်။မာရှောင်းကိုင်းကတပည့်တယောက်စီမှရှိတဲ့ဈေးလုံးကိုလူလူရှင်နဲ့ဒုံးရည်ရထောင်ချောက်တခုပဲဖြစ်ပါလိမ့်။အဲ့ဒီနောက်ဒုံးရည်ကထင်းရောက်ထင်မပဲဖြစ်အောင်ဖန်တီးပြီးတော့တစ်ချိန်တည်းမှာပဲရုပ်ပိုင်းစရာတိုက်ခိုက်မှုတွေပါလုံနိုင်တဲ့ ဒါတူရိယာတခုကိုတီးခတ်ပါတယ်မောင်ဆောင်က ਾਇ ရတပဲ့ဝေဟာဒုံးရီဖန်တီးထားတဲ့ထင်းရောက်တင်မအိုရီမှာပိတ်မိနေတဲ့အချိန်မូចုတ်လီဦးနဲ့အတူရဆက်တောက်ဝေက မုံ့နေတဲ့အတန်ကိုကြားပြီးတော့အနချင်းစမ်းသပ်နေရပုံရပါတယ်။တခြားတစ်နေရာမှာဆိုတော့ယွမ်လီနဲ့ရှင်းလောင်းတို့ကစကမ်းမှာကိုတပီးနေတဲ့မိခင်ကိုတွေ့ရှင်တဲ့ဂျုံဆိုသူကလေးမှလေးရောက်လာတဲ့အတွက်အံ့ဩနေကြပါတယ်။ဂျုံမြအမေကပင့်ကိုအစိုက်ဖို့ကိုဆက်ခံတားရတာကြောင့်ရက်ဆက်ကျန်းကျုပ်လာလို့တခြားသူတွေကမထိခိုက်အောင်တန့်ကျိုးနဲ့ရှီထားရတာဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့တမိကိုရုတ်တရက်မျက်လိုက်ရတဲ့အခါမှာတော့သူမကိုချုပ်ထားတဲ့တန့်ကျိုးပြတ်တဲ့အထိယူရင်ကြောင့်ဖြစ်သွားခဲ့ရပါတယ်။ဒါကိုယွမ်လီမြင်လိုက်တာနဲ့ပဲဂျုံကိုချက်ချင်းကာလိုက်ပြီးတော့ရှင်းလောင်းကသူမရဲ့အမေကိုချက်ချင်းတ le on lu bari မကြခင်မှာပဲဘိုလ်ချုတ်လူနဲ့သူရတသဝေစခန်းကိုပင်ရောက်လာခဲ့ပြီးသူတို့ဖြစ်ခဲ့တာကိုယုံမလီအားတရင်ပို့ပါရီယုံမလီကရှောလာရှမ်တို့ရဲ့လုံရွှေအတွက်စွန့်ခဲ့ပြီးတော့ရှင်လောင်းနဲ့အတူသူတို့အစီကိုချက်ချင်းပြေးသွားခဲ့ပါရီအဲ့ဒီအချိန်ဒုံးရရဲ့မျက်လက်ပညာမှာဖမ်းဆားခံထားရတဲ့မာရှောင်းကိုင်းရဲ့တပဲ့ဝေကအဂျီဂျီယုံကြည်မှုပြက်ပြားနေခဲ့ပါရီအဂျီဂျီတတ်ပစ်ဖို့ရန်လိုတဲ့စိတ်ကိုလုံးစုံပေးပြီးတော့သူတို့ကိုဖျက်ဆီးဖို့အတွက်ဒုံးရကရည်ရွယ်ထားတာဖြစ်ပါရီအဲ့ဒီအချိန်ယုံမလီနဲ့ရှင်လောတို့ကရောက်လာခဲ့ပြီးတော့ရှောလာရှမ်နဲ့တခြားသူတွေဟာရည်သွင်းပေးမှတတိလစ်ပြီးရက်နေတာကိုတွေ့တယ် ရပါတယ်ယုံမလီကလေးရဲ့ခြေတွင်းကိုထိလိုက်တဲ့အချိန်မှာရုတ်တဲ့ခြေတွင်းထဲကနေအနီရောင်အလင်းတန်းတွေထွက်လာပြီးတော့မျက်လုံးကဘလူးတကောင်ကောင်းကင်ကနေပေါ်လာပါဗျ။ယုံမလီကလေးရဲ့ခြေတွင်းအဆွန်းကိုကင်ထိုင်းရတဲ့ပဲတခခုပူခန့်ထားရပုံရတာကိုတွေ့လျတဲ့အခါမှာတော့ရှင်းလွန်ကသူ့ရဲ့လက်ကိုရိုက်ပြီးနှိုးလိုက်ပါဗျ။ တွည့်ရကိုတွင်ကလိုအပ်စံကြတဲ့စွန်းအနဲ့ယွမ်လီကလေးဒုံးရရမောထောင်ချောက်ကိုချိုးပြနိုင်ခဲ့ပြီးသူ့ရဲ့အဖော်ကိုကယ်တင်နိုင်ခဲ့ပါလိ။ရှောလာရှရဲ့တခြားတွေ့ကသူတို့ကိုကယ်တင်ပြီးလို့ယွမ်လီကိုချက်ချင်းကျေးဇူးတင်ပါတယ်။ညစာစားပြီးတဲ့အခါမှာတော့ယွမ်လီကတယောက်တည်းအေးအေးဆေးဆေးထိုင်နေခဲ့တဲ့ရှင်းလောင်းစီကိုတွားလိုက်ပါလိ။ရှင်းလောင်းစီမှာဝမ်းနေဆရာအတိတ်ရှိတဲ့စွာကိုယွမ်လီရိပ်မိပြီးတော့သူငယ်ငယ်ကလေးကမိသားစုဟာဆုံးပြတ်ထားခဲ့ပေမဲ့ရှင်တန်ဖို့အတွက်ကြိုးစားခဲ့တဲ့အကြောင်းပြောပြပါလိ။ဒါပဲမဲ့ယွမ်လီကိုစာနာစိတ်ပြရမယ့်အစားရှင်းလောင်းကတော့ဒီအတိုင်းထွက်သွားပါလိ။ဒီအချိန် အေးအိမ်မှာဆိုတော့ပင့်ကိုနတ်ဆိုးကိုအစာကျွေးခံရတော့မှဖြစ်တဲ့အတွက်အလွန်ကိုကြောက်လန့်နေတဲ့မိင်္ဂလီတွောင်းယောက်ရှိပါလိမ့်မကြခင်မှာပဲပင့်ကိုနတ်ဆိုးကတိရောက်ပြီးတိရောက်ကြိုက်စားကာပိုးအဆွမ်းထက်လာပါလိမ့်နောက်တနည်းယောဂါကူဆက်ခံရတဲ့လူတွေကရိုင်းဆိုင်ကုန်ကြပြီးတော့ဖုတ်ကောင်ရီလိုမျိုးတချားတွေကိုတိုက်ခိုက်ကာမြို့တွင်းမှာဗျံပတာဖြစ်ရပါလိမ့်ဘွချုတ်ကြီးလျို့နဲ့သူရဲ့တတ်သားတွေကယောဂါကူဆက်မှုမရှိတဲ့ဒေတာတွေကိုအများကြီးထုတ်ပြီးတော့ဘေးလွတ်ရာစီပို့ပါလိမ့် တခြားတစ်နေရာမှာဆိုတော့ရှင်းလောင်ကပင့်ကိုနဲ့ဆိုးပုံတဲ့နေရာကိုတီးပြီးဆိုပြီးယွမ်မလီတို့ကအကြောင်းကြားပါတယ်။တရင်ရပြီးတာနောက်သူတို့ကလည်းကြံကြောင်မျိုးမှာဖြစ်ပွားနေတဲ့အစိမ့်သိမှုကိုရပ်တန့်ဖို့ ပင့်ကူနဆိုးကိုနေနေရစီစင်ပါလေ။ရောက်တာနဲ့ပဲပင့်ကူအိမ်ကရှင်းလုံကိုရုတ်တရက်ဖမ်းလိုက်ပြီးမော်ဒကားပေါက်သေးကိုဆွဲခေါ်သွားခဲ့ပါလေ။ယွမ်လီကလည်းသူမကိုကဲဖို့ကြိုးစားပေမဲ့သူ့ပါဆွဲခေါ်ခံလိုက်ရပါလေ။ရှော်လာရှမ်းနဲ့တခြားသူတွေကယွမ်လီကိုအမီလိုက်ဖို့ကြိုးစားပေမဲ့မော်ဒကားပေါက်သေးကိုဝင်လို့မရပါဘူး။ဒီအချိန်ယွမ်လီကတော့တယ်လီပိုပ်နဲ့တခြားတဏီယာကိုယောက်ကရှင်းလုံကိုရှာနေပါလေ။ဒါပဲမဲ့အန်အိုစီယာတို့ခုဖြစ်ပွားခဲ့ရပြီးရှင်းလုံကဒုံးရီနဲ့သူ့ရတဲ့ဘဲဝင်နေတဲ့အတူပေါ်လာပါလေ။အဲ့ဒီနောက်ရှင်းလုံဟာသူမကကြံကြောင်မြုတ်ကလူတွေကိုကူးဆက်စေတဲ့ပင့်ကူအစိပ်ဖျက်နေ နောက်ွယ်ကကျိုးကင်တူးစွာကိုထုတ်ပြပါရီရှင်းလောင်ကမာရှောင်းကိုင်းကနေမာစတာမာရှောင်းကိုအပြင်းစီထွက်လောင်ဆွဲဆောင်ဖို့အတွက်ရောင်မင်းကိုတမင်လှည့်ခေတာဖြစ်ပါရီမာစတာမာယောင်ရဲ့ခန္ဓာကိုယ်အထဲမှာရှိတဲ့ဈေးလုံးကိုယူဖို့အတွက်ဖြစ်ပါရီယွမ်မလီကမာစတာမာရှောင်းစွာတိထားပြီးဖြစ်တဲ့ရှင်းလောင်ကယွမ်မလီရဲ့ခန္ဓာကိုယ်ကနေဈေးကိုယူဖို့အတွက်ကျူးစားပါရီယွမ်မလီရဲ့ကိုယ်ထက်ကဈေးလုံးကိုအအောင်မြင်နဲ့ထုတ်ယူနိုင်ခဲ့ပြီးတော့ရှင်းလောင်ကသူမရဲ့အင်အားတိုးအောင်ဈေးလုံးကိုဆုပ်ယူပါရီတစ်ချိန်တည်းမှာပဲယွမ်မလီနဲ့ရှင်းလောင်ကိုရှာဖွေဖို့ကျူးစားနေခဲ့တဲ့ရောလာရှမ်လူကအားနည်းတဲ့အခြေအနေနဲ့ တကားပေါကံနေရုတ်တရက်ထွက်ကြလာတဲ့ရုံးမလီကြောင့်အန်အောသွားကြပါလေရှင်းလုံဟာစေးလုံယူဖို့အတွက်တမင်းနကာလက်ဆားခဲ့တဲ့ပင့်ကိုနတ်ဆိုးဖြစ်တဲ့အကြောင်းသူ့ရဲ့ဘော်រីကိုပြောပြပါရီမကြခင်မှာပဲရှင်းလုံကဒုံးရင်နဲ့သူ့ရဲ့တပည့်နဲ့အတူပေါ်လာပါရီမာရှောင်းကိုင်းတဲ့ဒုံးရင်နဲ့သူ့ရဲ့တပည့်အစကပြင်းထန်တဲ့တိုက်ပွဲကလေးရှောင်မရပါဘူးပဒမတော်ရုံးရှမ်ကတာလွန်းနေပုံရပေမယ့်နောက်ဆုံးမှာဖီရှမ်ကအနာယူပြီးတတ်ပြစ်ပါရီရှောလာရှမ်ဟာတိုက်ပွဲမှာအပြင်းထန်တန်ရရနေခဲ့တဲ့ ယုံရှမ်စီကိုပြေးသွားပြီးတော့ကူတာဖို့ကျ ूस ပါရတယ်။ဒါပဲမဲ့ကံမကောင်းစွာနဲ့ပဲယုံပြံကကွဲလွန်သွားခဲ့ရပါတယ်။တချိန်တည်းမှာပဲဒုံးยีကိုအနာယူနိုင်ခဲ့တဲ့ယုံစောင်းဟာရှင်းလောင်ကသူမရဲ့ပင့်ကိုနတ်ဆိုးအဖြစ်ပြောင်းပြီးတော့တိုက်ခိုက်တာကြောင့်မတည့်တာခဲ့ရပါဘူး။ရှင်းလောင်ဟာသူမဆုတ်ယူခဲ့တဲ့စေးရဲ့အစွမ်းနဲ့ဘတူးမမရှင်နိုင်တဲ့အင်အားရှိသွားခဲ့ပြီးတော့ယုံစောင်းကိုအလွဲတစ်ခုအနာယူကဒဏ်ရာပြင်းထန်စေပါရတယ်။ပင့်ကိုနတ်ဆိုးလျှောလာရှမ်ကိုအနာယူဖို့အခွင့်အရေးမရှိမှတိုက်တာကြောင့်လျှောလာရှမ်ကလည်းသူရဲ့မော်မန်ကိုအသုံးပြုကာတိုက်ခိုက်ပြီးယုံမလီနဲ့ယုံစောင်းတို့ကို တလီပုပ်နဲ့အဝိဇနီယာစီပို့ပါရည်လုံချော်တဲ့နေရာတစ်ခုကိုရောက်တဲ့အခါမှာတော့ယုံဆောင်းကပင့်ကိုနတ်ဆိုးရဲ့တိုက်ခိုက်မှုကိုရှောင်ရှားဖို့လူအေကိုတခြားတစ်နေရာစီပြောင်းဖို့ပြောပါရည်အဲ့ဒီနောက်ယုံဆောင်းကဝိညာဉ်ဆွမ်းအင်းအားလုံးကိုယုံမလီအားပေးလိုက်ပြီးတော့သူ့ရဲ့ကိုယ်တိုင်မှရှိတဲ့အမောင်ဆွမ်းအင်းကိုနိုးထတွားစီခဲ့ပြီးပင့်ကိုနတ်ဆိုးကိုအနားယူလိုက်မယ်လို့ပြောလည်ပါရည်ယုံမလီရဲ့အိမ်မက်ထဲမှာဆိုတော့သူ့ရဲ့အမောင်ဆွမ်းအင်းကနတ်ဆိုးဘရင်ကိုတော်အနားယူနေတဲ့အစွမ်းထက်ဆုံးဆွမ်းအားဖြစ်တဲ့ကြောင်းသူ့ဆရာကပြောပြခဲ့ပါရည်ယုံမလီအိမ်မက်ကနေနိုးလာတဲ့အခါမှာတော့ယုံဆောင်းကတည်သွားပြီးစွာတွေ့လျရပါရည် ယုံဆောင်စီကဝိညာဉ်ဆွမ်းအင်ကိုရရခဲ့တဲ့ယုံမလီဟာမာစတာမာရှောင်းအဖြစ်လုံးဝပြောင်းလဲသွားခဲ့ပြီးတော့ရှင်းလောင်ရှိတဲ့စီကိုအမြတ်သွားပါတယ်ရှင်းလောင်ရဲ့ရင်ဆိုင်တဲ့အချိန်မှာယုံမလီကအရင်ဥဆုံးကျမ်ကျောင်းမျိုးကိုဖျက်ဆီးမဲ့သူမရဲ့အကြံအစီအာရဲတန့်ဖို့စီယုံကြည့်ပါတယ်ရှင်းလောင်ကလည်းလက်မခံတာကြောင့်သူဟာပင်ကိုနတ်ဆိုးကိုတိုက်ခိုက်ဖို့ကလွယ်ပြီးတခြားရွေးချယ်စရာမရှိခဲ့ပါဘူးအဲ့ဒီနောက်ယုံမလီကဟ ோம் တင်ပြီးခဲ့တဲ့အစစ်မြက်ကိုခံပြယာနီးစနစ်ကိုအတုံးပြုတ်ပြီး ပင့်ကိုနဆိုးကိုတစ်ချက်ထင်းနဲ့အနားယူပါလိမ့်ပင့်ကိုနဆိုးကိုနေနေပြရနောက်ပင့်ကိုအစိမ့်မိနေခဲ့တဲ့လူတွေကလည်းပြန်ကောင်းသွားခဲ့ပြီးနောက်ဆုံးမှသူတို့ရဲ့မိသားစုနဲ့ပြန်ပေါင်းစည်းနိုင်ခဲ့ပါလိမ့်ចမ်ចောင်မျိုးကိုအားအောင်းမြင်နဲ့ကဲတင်ပြရနောက်မာစတာမာရှောင်းဖြစ်သွားတဲ့ယွမ်လီကရှောလာရှမ်းနဲ့အတူဆက်ပြီးတော့ခရီးနှင်ဖို့ဆုံးဖြတ်ပါလိမ့်ចမ်ចောင်မျိုးကလူတွေဟာသူတို့ကိုကဲတင်ခြင်းအတွက်ယွမ်လီနဲ့ရှောလာရှမ်းတို့ကိုជិစုတင်နေကြပါလိမ့်ជិစုပေးကြပရိသတ်များအားလုံးជិစုတို့တင်ရှိပါခင်ဗျာ